မင်္ဂလာပါရှင်လွတ်လပ်တော်တည်တည်မီဒီယာတွေရဲ့အစုရဖြစ်လာမဲ့လွတ်လပ်တော်မြန်မာတည်တည်မီဒီယာကောင်စီ IPCM ကိုဖွဲ့စည်းလိုက်ကြပါတယ်ရှမ်းပင်နယ်မြောက်ပိုင်းနံပါတ်2မြို့ကိုတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တွေကတိုက်ခိုက်သိမ်းပိုက်ပြီးမြို့တစ်ခုလုံးကိုထိန်းချုပ်ထားနိုင်ပြီလို့ဒေတာခန့်တွေကပြောပါတယ်ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ပအိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNL PNL တွေကသူတို့ထိန်းချုပ်နယ်မြေထဲတန်းတူညီမျှရေးစနစ်နဲ့အခွန်ကောက်ခံတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်လွတ်လပ်တော်တည်မီဒီယာတွေရဲ့အစုရဖြစ်လာမဲ့လွတ်လပ်တော်မြန်မာတည်မီဒီယာကောင်စီ IPCM ကိုဖွဲ့စည်းလိုက်ကြပါတယ်ဒီအကြောင်းကိုတော့နူနူကတင်ဆက်ထားပါတယ်မြန်မာတည်မီဒီယာလွတ်လပ်ခွင့်မြင့်တင်ရေးတည်တင်းသမားတွေရဲ့လုံခြုံရေးနဲ့အကာအကွယ်ရရှိရေးမီဒီယာကျင့်ဝတ်တွေကိုရေးဆွဲပြသပြီးလိုက်နာကျင့်သုံးရေးတည်တင်းမီဒီယာကောင်စီရဲ့တည်ရဝင်ရက်တည်ရေးဒေတာတွင်းနဲ့နိုင်ငံတကာတည်တင်းမီဒီယာကောင်စီတွေနဲ့တည်ရဝင်ခြေဆက်ဆောင်ရွက်နေရတို့ကိုချိန်နစ်ဆက်တနေရမှာပြုလုပ်တဲ့ညီလာခံကနေဆွေးနွေးဆုံးဖြတ်နိုင်ခဲ့ကြပါတယ်။အဲ့ဒီညီလာခံကနေပဲလွတ်လပ်သောမြန်မာတည်တင်းမီဒီယာကောင်စီကိုဖျက်ဆီးလိုက်ကြတာဖြစ်ပါတယ်။ဂျာနေပတ်သက်ပြီးကောင်စီဥက္ကဋ္ဌနန်ဖောဂီကအခုလိုပြောပါတယ်။ဒီမှာနိုင်ငံသတင်းမီဒီယာလောကအတွက်ကတော့ဒီသတင်းမီဒီယာလွတ်လပ်ခွင့်ကိစ္စတွေနောက်ပြီးတော့သတင်းတောက်တီအတွက်အလုံးစုံကြီးနဲ့အကာအကွယ်ပြုရေးကိစ္စတွေပေါ့နော်ပြီးလို့ရှိရင်ဒါသတင်းမီဒီယာသမားတွေကြီးပဲသတင်းမီဒီယာဌာနတွေကြီးပဲစုစည်းဖွဲ့စည်းထားတဲ့အကြောင်းမလို့ဒါဆက်လက်လှုပ်ဆောင်မယ့်အပိုင်းတွေမှာဆိုလို့ရှိရင်သတင်းမီဒီယာကျင့်ဝတ်ထိန်းကျင့်ဝတ်ကိုလေးစားလိုက်နိုင်မှုအပိုင်းတွေနဲ့နောက်ပြီးတော့နိုင်ငံတကာမီဒီယာနဲ့ထုတ်ဖော်မှုအပိုင်းတွေအတွက်ကိုပို့ပြီးတော့ဘယ်လိုစုရတစ်ခုအနေနဲ့တော့ဖြစ်သွားတာပေါ့နော်လွတ်လပ်သောမြန်မာတည်တင်းမီဒီယာကောင်စီကလွတ်လပ်သောတည်တင်းမီဒီယာတွေ၊တိုင်းရင်းသားမီဒီယာတွေ၊ဒေတာအခြေပြုမီဒီယာတွေကိုဒီမိုကရေစီနိလန်ချဖွဲ့စည်းခဲ့တဲ့အတွက်တရားဝင်တည်တင်းမီဒီယာကောင်စီဖြစ်ကြောင်းသဘောတူခဲ့ကြတယ်လို့ထုတ်ပြန်ကြပါရယ်။ကြားပြီးစစ်ကောင်စီဘက်ကတရားဝင်တတ်မှတ်ထားတဲ့စစ်ကောင်စီလက်အောက်ခံမီဒီယာကောင်စီကမီဒီယာလွတ်လပ်မှုမရှိတယ်လို့တည်တင်းသမားတွေကိုအကာအကွယ်မပေးနိုင်တဲ့အတွက်လွတ်လပ်တဲ့တည်တင်းမီဒီယာတွေကိုကူစားမပြုဘူးလို့လည်းနန်ဖော့ကီကဆက်ပြောပါရယ်။စစ်ကောင်စီလက်အောက်ကတတိယမီဒီယာကောင်စီကတော့ဒီတတိယသမားတွေအတွက်ကိုဘာမှအကောက်ပြန်ပေးနိုင်ဘူး။ NDA ပြုတာတွေလည်းအများကြီးခံရတယ်နော်။အနာသိင်းကြီးနောက်ပိုင်းကလေးကဖန်စီတရားစွဲဆိုထောင်ချတပ်ချက်အချင်းချောက်ခံရတဲ့ဒီ NDA တွေကိုဘာတစ်ခုမှအကောက်ပြန်ပေးနိုင်တဲ့မီဒီယာကောင်စီမဟုတ်ဘူးဆိုတဲ့အခါကျတော့ဒါကလွတ်လပ်တဲ့တတိယမီဒီယာတွေအတွက်အကောက်ပြန်ပေးနိုင်တဲ့ပုံစံပြုပေးနိုင်တဲ့ကောင်စီမဟုတ်ဘူးလို့တော့ပြောချင်လွတ်လပ်သောမြန်မာတည်တင်းမီဒီယာကောင်စီရဲ့ရှေ့လုံအစင်တရအနေနဲ့မြန်မာနိုင်ငံမှာဖန်စီထိန်းသိမ်းခံရစေဖြစ်တဲ့တည်တင်းသမားတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုလည်းနိုင်ငံတကာကသိရှိစေဖို့လုံဆောင်ပေးတာနဲ့မီဒီယာသမားတွေရဲ့စိန်ခေါ်မှုအခြေအနေတွေကိုတွတ်တေသနဆက်လုပ်ပြီးအစီရင်ခံစာတွေကိုဆက်ထုတ်သွားမယ်လို့ကောင်စီဥက္ကဋ္ဌကပြောပါတယ်။ပြည်တွင်းပြပါကလွတ်လပ်တဲ့မြန်မာတည်တင်းမီဒီယာအဖွဲ့38ဖွဲ့နဲ့တတိပုဂ္ဂလတည်တင်းမီဒီယာသမားစုစုပေါင်း89ယောက်တို့ကလွတ်လပ်တော့မြန်မာတည်တင်းမီဒီယာကောင်စီရဲ့အစည်းအဝေးကိုတက်ရောက်ပြီးဒီဇင်ဘာလ22ရက်နေ့မှာသဘောတူဖွဲ့စည်းခဲ့ကြပါတယ်။ထိုင်းနိစမှာဖွဲ့စည်းခဲ့တဲ့ IPCM မြလာခံကနေစစ်ကောင်စီအမတရားဖမ်းဆီးထိန်းသိမ်းချတဲ့တတိမီဒီယာသမားတွေကိုချွင်းချင်းရှိပြန်လွတ်ပေးဖို့လည်းတောင်းဆိုထားကြပါတယ်။ရှမ်းပင်နယ်မြောက်ပိုင်းနံပါတ်2မြို့ကိုတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တွေကတိုက်ခိုက်သိမ်းပိုက်ပြီးမြို့တစ်ခုလုံးကိုထိန်းချုပ်ထားနိုင်ပြီလို့ဒေတာခန့်တွေကပြောပါရယ်နံပါတ်2မြို့ကစစ်ကောင်စီရဲ့အထိုင်သက်စခန်းဖြစ်တဲ့ခမရ34တပ်ကို TNL တွေကဒီဇင်ဘာလ28ရက်နေ့မနက်6နာရီဝန်းကျင်မှာတိုက်ခိုက်သိမ်းယူလိုက်နိုင်ပြီးတဲ့နောက်အခုလိုမြို့တစ်မြို့လုံးကိုထိန်းချုပ်နိုင်တာဖြစ်တယ်လို့ဒေတာခန့်တွေကဆိုကြပါရယ်စကောင်စီဖက်ကနံပါတ်2မြို့စုပ်ပေးလိုက်ရတာနဲ့ပတ်သက်ပြီးသတင်းထုတ်ပြန်တာမျိုးမရှိသေးပေမဲ့စကောင်စီကိုထောက်ခံတဲ့ Telegram Channel တွေကလည်းလုံခြုံရေးတပ်ဖွဲ့ဝင်တွေကနံပါတ်2မြို့ကိုစုတ်ခွာခဲ့ရတယ်လို့ရေးသားဖော်ပြကြပါတယ်။နံပါတ်2မြို့အခြေစိုက်ခမရ34တပ်စခန်းကိုပြီးခဲ့တဲ့ဒီဇင်ဘာလ26ရက်နေ့မှာတအောင်းတပ်မတော် TNL တွေကအပြင်းထန်စတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနေ့ရက်အကြာမှာအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကရဟတ်ရင်ဂျက်လေရင်နဲ့ဝိုင်စနစ်လေရင်တွေအဆက်မပြတ်အသုံးပြုပြီးမြို့ကိုလက်မလို့ရရအပြင်းထန်တိုက်ခိုက်ခဲ့ပေမဲ့၃ရက်အကြာမှာတော့လက်လို့လိုက်ရတာဖြစ်ပါတယ်။ဒါကြောင့်ကဘာကျော်တပ်တုတွင်ရှိရာနံပါတ်2မြို့တမြို့လုံး TNL တအောင်းတပ်မတော်ရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားပြီဖြစ်ပါတယ်။နံပါတ်2မြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းတွေကို
PSLF TNR ကဒီဇင်ဘာလ20ရက်နေ့ရက်စတင်တိုက်ခိုက်ခဲ့ပြီးရှေ့ရက်အကြာမှာတပ်စခန်းအလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်တာဖြစ်ပါတယ်စစ်ကောင်စီလက်ချက်ကြောင့်ရခိုင်နဲ့ပလောဝမှာအရတားပီတူတွေဒဏ်ရာရရှိမှုတေဆုံးမှုတွေမြင့်တက်လာနေပါတယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့အကြားစစ်ရေးပြင်းထန်နေပြီးတိုက်ပွဲအတွင်းစစ်ကောင်စီကလက်နက်ကြီးလက်နက်ငယ်နဲ့ရန်တမ်းပစ်ခတ်တာလေကြောင်းပစ်ခတ်တာတွေကြောင့်အရတားတေဆုံးဒဏ်ရာရရှိသူဦးရေဟာလည်းနေစဉ်တိုးလာနေပါတယ်DMG ကကောက်ယူထားတဲ့စည်ရဲ့အရာတိုက်ပွဲစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကနေဒီဇင်ဘာလ20ရက်နေ့အထိတလကျော်အတွင်းရခိုင်နဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာအရက်သားတေဆုံးသူ28ယောက်နဲ့ဒဏ်ရာရရှိသူ128ယောက်အထိရှိနေပါတယ်။နှစ်ဖက်စစ်ရေးပြင်းထန်နေတဲ့ပောက်တော်မြို့ပေါ်မှာအရက်သားတေဆုံးဒဏ်ရာရရှိသူ20ထက်မနည်းရှိနေပြီးစည်ရဲ့အတိအကျကိုတော့မတိရှိနိုင်သေးပါဘူး။စစ်ကောင်စီဟာစစ်ရေးနဲ့မတက်ဆိုင်တဲ့အယက်တားတွေကိုဖမ်းဆီးတာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာနေအိမ်တွေကိုမိရှို့ဖျက်ဆီးတာပီတူတွေအပေါ်ပြစ်မှတ်ထားဥတီတိုက်ခိုက်နေတယ်လို့ရခိုင်နိုင်ငံရေးသမားတွေကပြောဆိုထားကြပါတယ်။ရခိုင်ပြည်တွင်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့အကြားနိုဝင်ဘာလ17ရက်နေ့ကစပြီးတိုက်ပွဲပြက်လည်ဖြစ်ပွားနေတာဟာတလားကျော်အထိကြာမြင့်လာပြီဖြစ်ပြီးလက်ရှိမှာရခိုင်ပြည်တောင်ပိုင်းအထိတိုက်ပွဲနေပြီးကျေပြန့်လာနေတာလည်းဖြစ်ပါတယ်။ဒီသတင်းကိုတော့ DMG သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကရင်ပြည်နယ်အများစုမှာစစ်တွေရေးပြတ်တောက်မှုကြောင့်စားပို့တဲ့စနစ်ကိုပြန်သုံးနေရတယ်လို့စစ်ပေးရှောင်တွေကကူညီပေးနေတဲ့သူတွေကပြောပါတယ်။ဒီအကြောင်းကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်။တလီလုံစစ်စင်ရေးစတင်တဲ့နောက်ပိုင်းကရင်နီပြည်ဖူဆူမြို့နယ်မှာတော့ဆက်သွယ်ရေးပြတ်တောက်နေပြီးစစ်ဘေးရှောင်တွေရဲ့အခြေအနေတွေကိုသိရဖို့စာပို့ရစနစ်ကိုပြန်သုံးနေရတယ်လို့ဖူဆူအနောက်ဖက်ချမ်းစစ်ဘေးရှောင်ကူညီစောင့်ရှောက်ရေးကော်မတီကတာဝန်ရှိသူတယောက်ကပြောပါတယ်ဒီကတော့စစ်ရှောင်တပ်ပါပဲဟိုလိုအပ်ချက်တွေပါနေကြတယ်ဆိုလည်းအခုနောက်ပိုင်းကွင်းစင်ပြီးတော့ကြိမ်းပါအဲ့လိုမျိုးဖြစ်ကုန်နေနော်အော်ဘလို့လည်းမပြောတတ်တော့ဘူးပေါ့နော်အရင်တော့ဆိုဆက်တွေ့ရသည်တော့တို့ခက်ခဲဆိုတာမျိုးဆက်တွေ့လာတယ်ရှိပေမဲ့အခုဆိုရင်နောက်လည်းမျိုးပဲစပူရတယ်အဲ့လိုမျိုးပေါ့နော်ဖုန်းလိုင်းအင်တာနက်လိုင်းစားတဲ့ဆက်သွယ်ရေးလိုင်းတွေပြတ်တောက်နေတာကြောင့်လူရှင်တွေနဲ့ချိတ်ဆက်ဆောင်ရွက်တဲ့အပိုင်းအပြင်ဆက်ပေးရှောင်တွေရဲ့မြေပြင်ကအခြေအနေတွေကအစသိရှိနိုင်ဖို့ခက်ခဲသွားတယ်လို့ပြောပါတယ်အတဲ့ update တွေကအမြဲ information တွေကအမြဲ update ဖြစ်နိုင်တော့လည်းဖြစ်သွားနေလားအော်တချို့နေရာတွေဆိုတာခက်ခဲကုန်သွားတယ်ဆန်နေလုံးဝမရှိတော့တဲ့ဟာတွေကန့်နေဆိုလည်းရှိရနေတော့အခုဆိုငါပြောလို့ပြော update သူတို့ရဲ့ update ကကိုရီးယားလည်းမသိနိုင်တော့လည်းဖြစ်ကုန်လကောမျိုးရဲ့လက်ရှိဆက်သွယ်ရေးလိုင်းအခြေအနေတွေနဲ့ပတ်သက်ပြီးစစ်ဘေးရှောင်ကူညီပေးနေတဲ့သူတို့ကအခုလိုပြောရတဲ့ဖုန်းလိုင်းကလည်းဘယ်လိုပြတ်သွားလဲဆိုရင်လကောမှာကညရော MPG တွေကတော့ဖြတ်ချလိုက်တယ်ဆက်တွေကလည်းပြက်ကုန်တယ်စစ်ကောင်စီတွေကဖြတ်လိုက်တယ်ပြောတယ်နော်အာဒယ်လီနောက်တစ်ခုတော့ရတယ်သူကလည်းစီချဲ့နော်ရန်လို့ရတယ်ဒါပေမဲ့လိုက်ကောနီဂျီနာဝန်ချိန်မရတယ်အဲ့လိုပဲဖြစ်သွားတော့ပေါ့နော်လက်ရှိကရီနီပြည်ရဲ့ဖုန်းလိုင်းမရရှိတဲ့နေရာတွေမှာတော့ဆက်သွယ်ရရှိနိုင်ဖို့နေရာတချို့မှာ Starlink ကိုအသုံးပြုနေကြရတယ်လို့ဒေတာခန်တွေကပြောပါတယ်ဖူဆိုမြို့နယ်ထက်ကဆက်ပြီးရှောင်းတယောက်ကတော့ရှမ်းပြည်နယ်မှာဆက်ရှောင်းနေတဲ့အမျိုးတွေနဲ့အဆက်အသွယ်ရရှိဖို့အတွက်သူမရအခက်ကိုအခုလိုပြောပါတယ်အဲ့ဒီဖုန်းလိုင်းမရတော့ဆက်ဆက်တွေမရတော့အတူကတော့တော်တော်ထိရဖို့ပြီးလိုက်တခါလည်းတော့လေဒက်စီဖို့ဆက်ကနေလာလေဒက်စီဖို့ဆက်ကတည်းကတော့တောင်းနေတဲ့ကြောက်ကောင်းနေ2023ခုနှစ်စက်တကအနာတိုင်းပြည်နယ်ကရင်နီပြည်နယ်မှာဆက်သွယ်ရေးလိုင်းပြတ်တောက်နေတာတွေရှိခဲ့ပြီးတစ်လေလုံးစစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာတော့မြို့တော်လိုက်ကော်မှာပါဆက်သွယ်ရေးလိုင်းတွေပြတ်တောက်သွားတာဖြစ်ပါတယ်လက်ရှိမှာတော့မြို့တော်လိုက်ကော်မှာ WCDME ကန်ယူနာဖုန်းကိုအသုံးပြုနေရတယ်လို့ဒေတာခန်တွေကပြောပါတယ်ကရင်နီပြည်မှာလက်တလောတိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်ဆက်သွယ်ရေးလိုင်းတွေပြန်ရရှိဖို့မဖြစ်နိုင်သေးဘူးလို့ဒေတာခန်တွေနဲ့စစ်ဘေးရှောင်ကူညီပေးနေသူတွေကပြောပါတယ်ပအိုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ပအိုအမျိုးသားလွတ်မြောက်ရေးတက်မတော် PNL ရော PNL ကသူတို့ထိန်းချုပ်နေမြေထဲမှာတန်းတူညီမျှရေးစနစ်နဲ့အခွန်ကောက်ခံတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုတော့မအမီကတင်ဆက်ပေးထားပါတယ်
PNLO ထိန်းချုပ်နယ်မြေဖြစ်တဲ့စီဆိုင်မြို့နယ်တဲကရွာရီနဲ့မောက်မယ်မြို့နယ်ဂရုကြီးဒေသတို့မှာကားရှိတဲ့အိမ်တွေကိုဒီဇင်ဘာလနောက်ဆုံးအပတ်ကစပြီးအခွန်ကောက်ခံနေတာဖြစ်တယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ PNLO ရဲ့ပြောရေးဆိုခွင့်ရှိသူပုံမူကြီးခွန်အာနာယကအခုလိုမျိုးပြောပါတယ်ပေါ့တာတော့အကုန်ပေါ့တာပဲဥမာကားတွေပါလေရှင်ကျွန်တော်တို့ဥက္ကဋ္ဌကိုယ်တိုင်ကထပြီးတော့ကားခွင်ဆောင်ရတယ်ကျွန်တော်ကလည်းဒီတန်တရဌာနကြီးမှုအနေနဲ့ကျွန်တော်ကားဒီမှာတုံးပေးနေတဲ့ကားနဲ့စီးတုံးစီးရှိတယ်ကျွန်တော်ကကျွန်တော်တို့ဆောင်ရတယ်ပဲကျွန်တော်အတူတူပဲကျွန်တော်တို့အထက်ထည့်တူညီမှုနဲ့မလွတ်ဘူးအကုန်လုံးဟာအကုန်ဆောင်ရတယ်ရှင်းဆောင်လိုက်တာကြီးကယုံကကားလည်းပေးပြီးဆောင်ရတယ်ပဲကျွန်တော်တို့လည်းအကုန်လုံးပေးဆောင်တာပဲဒါကျွန်တော်တို့အမျိုးသားကြီးအတွက်ရန်ပုံရှိအောင်ရပ်တည်နိုင်အောင်ကျွန်တော်တို့ကအခွင့်အထောက်ပေါက်တာဖြစ်တယ်လေအခွင့်နှုံးထားတွေကတော့ကားကြီးတစ်စီးကိုကျက်နှစ်သိန်းနဲ့အင်စည်းကားထော်လာကြီးသုံးဘိန်းစတဲ့ယင်တွေကိုတော့အမျိုးအစားအလိုက်ကျက်တစ်သိန်းကနေတစ်သိန်းခွဲအထိကောက်ခံနေတာလို့ဆိုပါတယ်အခုအခွန်ကောက်ခံမှုထဲမှာဆိုင်ကယ်တွေတော့မပါသေးဘူးလို့လည်းပြောပါတယ်ဒါအပြင်အခွန်ငွေတွေကိုတော့တစ်လုံးနဲ့တစ်ခါတည်းဆောင်ရမှာဖြစ်ပြီးငွေကြေးမပြည့်လည်တဲ့သူတွေအတွက်အရစ်ကျခွဲဆောင်တာနဲ့ကင်းလွတ်ခွင့်ဆိုတာမျိုးတွေမရှိသေးဘူးလို့ဗိုလ်မှူးကြီးခွန်အာနာယကဆက်ပြောပါတယ်ရှိပါတယ်ကျွန်တော်တို့ပြန်လဲထောက်ပံ့ပေးတာ၊ကူညီပေးတာလို့ဒါတော့အဲ့လိုမျိုးအများအားဖြင့်ပေါ့ဥပမာချက်ချောင်းလို့ကျွန်တော်တို့ထောက်ပံ့တယ်လို့တချို့ကလည်းကြီးအောင်လည်းပါမပြည့်မစုံတဲ့လူတွေမကြခဏကျွန်တော်တို့သွားပြီးတော့ထောက်ပံ့ပေးတာလို့အဲ့လိုမျိုးရှိတာပဲလေ PNLO ထိန်းချုပ်နယ်မြေအတွင်းမှာမူရစီဝါနဲ့လောင်ကစားဝိုင်းတွေခွင့်ပြုထားတာမျိုးမရှိတာကြောင့်အခွန်အခအနေနဲ့ပြည်သူတွေကိုပဲအားကိုးနေရပြီးရဲဘော်တွေအနေနဲ့လည်းရက်တီရေးအတွက်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေကိုပဲလုပ်ကင်နေကြရတယ်လို့ဆိုပါရယ်အရင်ကတည်းကအခွန်နှုံးထားတွေကို6လတစ်ကြိမ်နှစ်စဉ်ကောက်ခံခဲ့ကြပြီးမဲ့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပြည်သူလူထုရဲ့ကြက်တဲလာမှုတွေကြောင့် PNLO ကနှစ်နှစ်ကျော်အကြာဆိုင်းငံ့ပေးထားခဲ့တာဖြစ်တယ်လို့တာဝန်ရှိသူတွေကပြောကြပါတယ်ရှင်အစစင်ကိုချစ်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ချစ်ရှုကြောက်ဖွဲ့တိုက်တွန်းရင်ဒီအပတ်စစင်ကိုရန်နာခွင့်ပြုပါရှင်။